စိန်တင်ကိုချစ်ပေးတဲ့အရင်ကျေးဇူးတင်ပါတယ်။အာစိန်တင်ဖြစ်နေအထောက်ခဲ့ရတဲ့ဟာလေးတွေကိုအသိမပြုတဲ့အရင်ကျေးဇူးတင်ပါတယ်။အချစ်တို့ရဲ့မေတ္တာတွေကတော့ဒါရီကအကုန်လုံးအမြဲတမ်းဝမ်းမပုတ်ဘူးမှန်းပေးကြတယ်ဒါရီကအရင်ဆောပါတယ်။ဆိုတော့ဘာပြောချစ်တို့ရဲ့မေတ္တာနဲ့လည်းစိန်တင်ကိုချစ်နေပြီးတဲ့စိန်တင်ဖြစ်နေအသိမပြုတဲ့အရင်ကျေးဇူးတင်ပါတယ်။အားလုံးစိတ်တင်ပါတယ်။ခုပြုံးရှင်ရဲ့ယုံတင်နေစေဆိုတော့မကြည့်ရသေးတဲ့တွေလည်းတွားပြီးတော့ကြီးစုပေးပါအောင်လို့မြတ်စွာဘုရားနေပြီးမေတ္တာခံကြပါတယ်။တော်ရိုင်းဆိုင်ခဲ့ရတယ်ပေါ့နော်စိတ်ကိုတော်တော်ရိုင်းရိုင်းကျဉ်းနှိုင်းနေကြတယ်။အဲဆိုစိတ်တွေကအဲ့လိုမျိုးမိမတွေဖြစ်နေတာဆိုတော့အဲ့လိုပေါ့ခုနကပုံမှန်တဲ့အောင်ပို့ပေါ်လျံကိုကွန်ဆာတာပါဆာတာရှိရဆိုပေမဲ့သူ့ရဲ့ငကိုစိတ်ထဲမှာရှိရစိတ်ကိုဝမ်းနေတဲ့တွေကိုကကြမ်းကြမ်းတမ်းတမ်းဖြစ်အောင်အဲ့ဘောမှာအဲ့လိုမျိုးတွေနေထားတယ်ရှင်အနေထိုင်ရဆက်တော်တော်ကိုကြမ်းကြမ်းတမ်းတမ်းနဲ့ပြောရရင်အဲ့လိုပေါ့နော်ရုပ်ရင်းကြမ်းတမ်းတဲ့အမူအရာတွေနဲ့နေတဲ့အချိန်မှာနေခဲ့ဘူးတဲ့စိတ်ကိုလည်းအဲ့လိုမျိုးကြမ်းကြမ်းတမ်းတမ်းထားတယ်ရှိမှာဇောကကနေတည်တဲ့အရင်တော့အရန်သဘောကြတယ်နော်ဆရာကြီးရောဥစ္စာရောကိုငိုကြီးဆိုလည်းအရန်ကြီးရပြီးတော့ငိုဆိုလည်းမျက်ရည်ပိုးပေါက်ကြအောင်ဗျာနောက်ဒီပြုံးရှင်ပေါ့နော်ပြုံးရှင်ကငိုတဲ့ကြီးဆိုတဲ့ဥထုကလည်းအကုန်လုံးအရန်ကြိုက်ကြပြီးသဘောကြတာဖြစ်တယ်ပြီးတော့ထောက်ထုတ်တဲ့ဖန်လေးရလည်းတကယ်ကိုအမြင့်နေနေနေပြည်တယ်ဦးဝင်းကျွန်းတော်ဖြစ်တယ်ပြီးတော့ပြုံးရှင်ကလည်းကိုနေမြေတို့ပေါ့နော်ကိုနေတို့ကိုနဲ့တွဲရသိတ်ရှားတယ်ရှင်ကိုနေတို့ကျွန်တော်လည်းကားကြီးကတော်တော်စုံနေတယ်ပေါ့နော်ဆိုတော့အခါကျတော့အဲ့လိုမျိုးစုံခွင့်စုံစည်းခွင့်ရတဲ့တခုဖန်လေးမှာပို့ပါအခုပေါင်းပါအောင်လုပ်ရတယ်ကိုပါတစ်စိတ်တည်းပါအောင်လုပ်ရတယ်အရန်ကိုအဲ့လိုမျိုးပြည်သူတော်လေးကိုဇက်ရုပ်တစ်ခုလာပြီဆိုတဲ့ကဒါအကယ်ဒမီရမယ်မရအောင်ဆိုတော့မယူထားအောင်ရှင်မမှန်းထားအောင်ပေါ့နော်ပြောမှာဘာလို့ဆိုတော့အကယ်ဒမီရအောင်တော့လုပ်လိုက်မယ်လို့ရှိခဲ့လို့ရှင်ဒီဇက်ကောင်ကိုတက်ဆောင်ရှိပြီးတော့ဇက်ကောင်ကိုပြည့်တဲ့လက်ခံအမယ်ဆိုတဲ့စိတ်တစ်ခုနဲ့ပြည်သူချိုက်ပါတယ်ဆိုတော့မြတ်သူစီဘယ်ဇက်ကောင်မဲလာလာဖက်လိုက်တိုင်းဒါတော့အကယ်ဒမီဇက်ရုပ်တော့ဘယ်မှစတဲ့မှာမခံစားခဲ့ပဲနဲ့ဒီထဲကမိန်းမတယောက်ဖြစ်ပေါ်ပြီးအမြင်နဲ့ရှင်မန်းရွေခဲ့ကိုတူတူစံလည်းလိုပဲဟောတော့ပြောရအောင်အကိုတို့ကသူကဥထားကြတာသူကကိုတူတူစံသူသူ့ရဲ့ချစ်သူကအရာကြီးပဲသူနှစ်ရှစ်လညာတွေ့တဲ့ဟောတော့ဟိုဟောဆိုမျိုးဖူးစာပေါ်ဖူးစာပဲပေါ့ဒီအကိုအကိုလည်းခုကြားတာအကိုတို့ဒါတော်တော်ကြီးကိုဆယ်စုနှစ်စုလောက်ကြည့်ပေါ့နော်အကိုရဲ့နာမနေပြီးတော့ပေါ့နော်အကိုပါမီဖြည့်ပေးတဲ့ပေါ့နော်ပြီးတော့ထောင်လွားခြင်းကြော်ကြားခြင်းပေါ့နော်လို့မျိုးမရှိဘဲနဲ့နေခဲ့တဲ့အနေအေးတဲ့လူတွေကြောင့်လို့သိရပါတယ်အဲ့တော့အကိုအစားအရန်ကိုဝမ်းသာပါတယ်ဂုဏ်ယူပါတယ်အဲ့လိုပေါ့မြတ်သူကလည်းမြန်ချင်းချင်းပြီးမှာပေါ့ကိုတူတူစံလည်းရစားပြီးအခုလူပြောဒီနေ့ကထင်တာတော့လူပြောကြီးပြူကြီးတာစားမယ်ထင်တယ်ဘာဆိုတော့အဖွင့်နေလဲပါကိုတူတူစံရခဲ့လူပြောသုံးကြီးလေနော်အခုနောက်တစ်ယောက်ကတော့လူပြောသုံးကြီးနောက်တစ်ယောက်ပဲဆိုတော့နောက်တဲ့ပေါ့နော်ဟိုတာစားမယ်သူတွေကတော့လူပြောသုံးကြီးအပြူသုံးကြီးတွေဖြစ်မယ်ထင်တယ်တကယ်အကိုအတွက်ပေါ့နော်တကယ်ကိုပါရီဖြစ်ပြတော့အဓိကတော့ပေါ့နော်လူမျိုးဟိုကြောစောမှုဆိုတာကြီးကိုမလို့မမက်မောတဲ့အမျိုးမျိုးလို့ပြန်သူခံစားရတယ်ပေါ့နော်ဘာလို့ဆိုတော့ဒါကြောင့်မလို့အကိုနားမှာလောက်ဒီအကြာကြီးပေါ့နော်ကိုပါမီဖြေးပေးရဆိုမြင့်သူအဲဝမ်းသာပါတယ်ပေါ့အမအတော့လည်းအမပဲဖြစ်မလားညီမဖြစ်မလားပြည်သူလည်းမသိရမယ့်ပြစ်ချင်တာကတော့ကိုရှိအိမ်တော်ဘက်ကတော့ကိုပို့ချစ်လို့မျိုးပေါ့နော်တကယ်အလုပ်လုပ်လို့နေအဆင်သက်သေးကြတယ်ပေါ့နော်ဟိုပြောရအမြဲရွေးချက်ကြီးကြီးမှလုပ်တဲ့အမျိုးသားတရားကိုပေါ့နော်သူကူးစာပဲဖြေးရတာအမတော်လည်းရမ်းကန်ကောင်းပါတယ်အခုတော့လည်းပေါ့နော်ဒီလိုမျိုးအနေတိုင်းအေးစေးတဲ့သူမျိုးရရှိတဲ့အတွက်ကိုလည်းရမ်းအောင်ပါမာအကိုကရွေးချယ်မှုဆုံးဖြတ်ချက်ကမမှားဘူးဆိုတာအမြဲတည်ယုံကြည်တယ်။အဲယုံနေတယ်လည်းတည်ရဆိုတော့အမတလည်းအမကိုလည်းဝမ်းသာပါမယ်လို့ပြောချင်ပါတယ်။ကျန်တော့အကိုဘက်ကဘာမှအဲ့လိုမျိုးတော့မပြောသေးရောလေ။အကိုဘက်ကတခုခုပြောရဆိုတော့မြင်ဆိုတာကိုကိုအတွက်အမြဲတမ်းအစင်စင်နေမယ်။ဒါမျိုးကပျော့တယ်လေနော်။ဟုတ်ကဲ့ရှင်။